Hello အားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ vlog တွေကတော့ထူးထူးခြားခြားကျွန်တော်အိမ်မှာပဲကျွန်တော်တို့အစားသောင်းကောက်ခွေရပေါ့နော်အဲ့ဒါကျွန်တော်စေမျိုးအဲ့စေမျိုးကဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်တို့အဓိကကဒီ COVID-19 ဖြစ်တဲ့အချိန်မှာကျွန်တော်တို့အားလုံးအိမ်ထဲမှာပဲနေရတယ်အိမ်ထဲမှာပဲနေရတော့နေတိုင်းဘာမှလုပ်စရာမရှိတော့ကျွန်တော်လည်းမြန်နေရှိသမျှ Facebook ပေါ်မှာပေါ်လာသမျှအစားသောင်းတွေကျွန်တော်တို့အကုန်မှာစားတယ်အမစားရင်းထဲမှာမှအဲ့ဒီနေရာမှာကျွန်တော်အမျိုးတော်တော်ဆုံးနေအဲ့ဒီနေရာမှာကျွန်တော်အကြိုက်ဆုံးနော်ဒီနေ့စေမျိုးကိုကျွန်တော်တို့ချပြရအောင်စားပြမှာဖြစ်ပါတယ်။အာမြတ်တို့တွေ့တဲ့မြတ်အကုန်ရှောက်မှာသာအဲ့ဒီမှာမြတ်တို့အကြိုက်ဆုံးဟာကိုမြတ်တို့ခုစားပြမယ်။အခုကျွန်တော်နံပါတ်1အနေနဲ့ပထမဆုံးရွေးချယ်ထားတဲ့တယောက်ကတော့ကျွန်တော်တို့ဒီသူက personal account မှာရှိရယ်။သူကဟိုကိုလို page အနေနဲ့ရောင်းလာမဟုတ်ဘူး။သူနာမည်ကနိုနိုလို့ခေါ်ပါတယ်။သူကပထမဆုံးစရောင်းလာတော့သူကဒီ no sing ခေါဆွဲကိုအရင်ရောင်းလာပါတော့။အဲ့ no sing ခေါဆွဲကိုရောင်းတော့ကျွန်တော်ကအုံလို့ခေါဆွဲအရင်ကြိုက်တဲ့လူဆိုတော့အဲ့မိမကြီးမာဆောင်ဆိုပြီး no sing ခေါဆွဲပထမဆုံးအရင်စားပြသွားတယ်။ဒါပေမဲ့အခုသူနောက်ထပ်ပန်နီပူရီဆိုပြီးတော့ဒီဟိုဘာလို့ဒီပူရီလုံးလေးရောင်းလာတော့ဘယ်တော့မှမကြသေးလုံးဝတော့ဒီ Facebook မှာလုံးဝ viral viral ဆိုတော့ကျွန်တော်အသီးရောတကယ်နာမည်ကြီး celebrity တွေမမချစ်သူတွေရောဘာလို့အစားအကုန်လုံးမစားရဲနောက်ပြီးအခြားဟိုဘာလို့စီးပွားရေးလုပ်ငန်းရှင်တွေရောဘာလို့အကုန်လုံးမစားရဲနေတယ်ဟိုစကားပြောလို့ရှိနေအောင် trend ထဲမှာဒီကပန်နီပူရီကပါတယ်ကဲအခုအဲ့ဒါကျွန်တော်တို့ဒီဟာလေးကိုအရင်မီးစမ်းပြပါမယ်။ဟုတ်ပါတော့အကြောက်ပြထည့်မယ်။ဖြစ်ရှင်အကြောနည်းစေ။အရင်ကောင်းနေ။မြက်ကဒီအုံလို့ခောက်ဆွဲနို့စင်ခောက်ဆွဲဆိုတော့ပုံမှန်ဆိုစားလိမ့်မရှိအရင်ကြီးမြတ်ဒါမဲ့သူမာလိုက်တော့မြက်ပထမတစ်ခေါက်စားကြည့်ကြရအရန်ကောင်းမျိုးလုံးဝဤစိတ်မနေဘူးနဲ့သူကစားပြီးလို့ရှိရင်လည်းနေတာခိုင်းတာရှိရအရသာလည်းအရန်ရှိရအပြင်ပုဒ်ကကျက်သားရေကျက်သားရေဆိုလို့ရှိရင်နူးဤညာပဲမြက်ကအဲ့လိုအသားဆိုနူးဤနေမှာခြိုက်တယ်နူးဤကျက်သားရေလည်းအများကြီးပါတယ်လို့ရှိရင်အရန်လောက်ပြီးအရန်စိတ်နာပါပြီးအရန်တန့်ရှင်းတယ်အရသာဆိုလို့ရှိရင်လုံးဝပြောကြမလို့အဲ့လိုမြက်လိုမျိုးကြီးကြောင်များတဲ့သူတော်ခြိုက်တယ်ဆိုလို့ရှိရင်ဒါက try to try ကြည့်တဲ့နဲ့အခုအရန်ကောင်းလို့သူအရန်နဲ့မိတ်ကြီးအခုအရန်စားလို့ကောင်းတယ်အခုကျွန်တော်ပန်နီပူရီစားပြပါမယ်ဒီပန်နီပူရီကတအားမိုက်တယ်ဗျ။ဘာကြောင့်မိုက်လဲဆိုကျွန်တော်ဟိုအရင်က YouTube food channel ကြီးကြည့်လို့ရှိရင်အဲ့မှာအိန္ဒိယလူတွေပေါ့နော်ဒါကိုစားပြတာ။အားစိတ်ဝင်စားဖို့ကောင်းတယ်။အဲ့မှာကျတော့သူတို့လောက်တာကြောက်ဗျာဘယ်လိုပြောမလဲ။အမှန်တမ်းပြောရင်နည်းနည်းလေးတန့်ချင်းမှုပါလေ။နည်းနည်းလေးဟိုကဘာလို့ low app နဲ့ထင်တယ်။ဒါပေမဲ့ဒီဟာကျတော့ तू ကနူနူဟာကျတော့တကယ်ကိုတန့်တန့်ရှိချင်းတယ်။တကယ်အရင်ကောင်းတယ်။အခုဒါသူတို့လာတဲ့ဘူးတိုင်းပဲကျွန်တော်ချက်တာပါ။ဒါကအာလူဖြစ်မှာ။ဒါကတော့အဲဘယ်လိုခေါ်လဲ။ပူရီအလုံးလေးလို့ခေါ်တော့ဒါပေမဲ့အဲ့ဒါပျော့ကွာတကယ်ရွာလေးပြီးရင်ဒီကောင်အဓိကဒီအလုံးလေးအော်ဖောက်ပြီးွားရင်သူ့ရဲ့အာလူးဟာလေးကိုသူကအရင်ခဲ့ရတာပေါ့နော်ဒါဟိုကမကြီး sauce သူကမကြီးနဲ့လို့ထားတအားကောင်းတယ်အရန်ကောင်းတယ်အဲ့အလေးကိုထည့်မယ်အဲ့ကိုထည့်ပြီးွားရင်ဒီနာစာကလေးစာကလေးချီကျော်လေးကိုအဲ့အဲ့အလေးကိုရော့တခါလေးတလုံးကောင်းနော်အခုကျွန်တော်နံပါတ်2ရွေးချယ်ထားတာကတော့ JP Fried Chicken ပဲဖြစ်ပါတယ်ဒီ JP Fried Chicken ကကျွန်တော်ဘယ်လိုသိရလဲဆိုတော့ဟိုးဘယ်နှစ်နှစ်လဲနှစ်နှစ်လောက်ကကျွန်တော်ဒီတိုင်း YouTube မှာကြည့်နေတယ်အဲ့မှာသူတို့70s ကလားဟိုဘယ်တန်းဒီအဲ့လို media channel တခုကနေလို့သူက street food ကိုပြတဲ့ဟာကိုသွားရောက်တာပေါ့နော်အဲ့ရိုက်ထားတဲ့ဟာမှာကျွန်တော်ဒီ Fried Chicken တော့သူကအရန်မိုက်တာပါဆိုတော့အဲ့လိုကျွန်တော်တို့တရုတ်တန်းကလမ်းမတော်ပတ်လာမသိဘူးအဲ့16လမ်းမှာလာမသိဘူးသူကအဲ့လိုမျိုးရောင်းလာဘာလို့ဟိုပါပေါ့ဒီလမ်းဘေးမှာပဲသူကဒီလိုမျိုးဟိုတက်တက်ရှင်းရှင်းနဲ့သူကအဲ့လိုစိုင်နေခင်းပြီးရောင်းလာအဲ့မှာဗျာလုံးဝကျွန်တော်ဘာလို့တအားစားချင်ပါလဲဆိုတော့သူကCP ကြက်ရှိတယ်မြန်မာကြက်ရှိတယ်အဲ့ဒီထဲမှာကျွန်တော်ဗမာကြက်ကိုအရန်စားနေပါဘာကြည့်ပါအာမြန်မာကြက်ပေါ့နော်ဟိုကကျွန်တော်တို့ဟို CP မွေးမြူရေးကြက်မဟုတ်ပါဘူးသူကကျတော့အသားကြစ်ကြစ်လွတ်လွတ်နဲ့တကယ်ဟိုအိုးဘလောက KFC တို့အရသာလည်းမဟုတ်ဘူး။နောက်ပြီးကျွန်တော်တို့မြန်မာကျော်တဲ့ဟိုဟာဘလောက်ပဲလက်ပံပြားကြက်ကျော်လိုပါလို့လည်းမဟုတ်ဒါပေမဲ့သူကအိတ်ချားတယ်မှာ။အိတ်ချားတယ်ဆိုတော့အရသာကျွန်တော်လည်းမလို့ရှင်းပြမသိဘူး။ဒါပေမဲ့အရန်တော့အကောင်းလေ။စောင်းကောင်းလေ။မာစားတာခဏခဏ။ခဏခဏမှာစား။မတ်တော်မတ်ပြီးရောက်တယ်။ရှင်းပြီ။တာ။သူကကြက်ကျော်အရန်ချိုက်တယ်။ကျွန်တော်အရန်ချိုက်ရ။ကျကျော်အတန်ချားရနေပဲနားမှာပါရောင်ရောင်ပူပဲစား
အာဒါဒီနေ့ခုမြတ်တို့စားတာတော့ဗမာချက်သူမှ CP ချက်လည်းရှိရဗမာချက်လည်းရှိရဒါပေမဲ့မြတ်တို့အနေနဲ့ရကြတော့ဒီဗမာချက်ကိုပို့ပြီးတော့မစားလို့ပို့ပြီးတော့ကြိုက်တယ်ပေါ့နော်အဲဒီဗမာချက်ကပို့ပြီးတော့ချို့တလားလို့ပေါ့နော်လေးလေးနက်နက်ပို့ဟုတ်တယ်ဗမာချက်တလုံးကြောဒါကချက်တလုံးကြောချက်တလုံးကြောလေးစားရအောင်ဗာအချင်းကရိုးရိုးပဲဟိုချီလီရိုးချီလီဆော့စ်ပဲဒါပေမဲ့ light ဖက်တယ်ဗျာသူတို့သူရဲ့ဆက်ထားရဆက်ဆက်ကတော့တော့ကောင်းတယ်နော်ဘယ်သူနဲ့မှမတူသူရဲ့ style ရောအရင်ကအခုနံပါတ်3ကတော့မြက်ကကြီးဝက်နံယိုမီတောင်းဆိုလို့ရှိရင်အရန်စိတ်ဝင်စားဘယ်နာမှဒီဟာရောင်းရောင်းအမြဲတမ်းဝယ်စားထိတ်ဆုံးဝယ်စားအရန်ကြိုက်တော့ဒါကအခုအရန် hobby အရန်နဲ့မြေကြီးနေရဲ့အဲတရုတ်ဆောင်ကိုထူးချာနဲ့အမကွင်းနေဒီမောင်တို့အဲရောင်းတဲ့ဒီဝက်နံယိုမီတောင်းပေါ့နော်သူကအရန်ဆိုင်နာမည်ကဘဲကြီးလို့ပြောဘဲကြီးအော်ဘဲကြီးဝက်နံယိုမီတောင်းပေါ့နော်အဲအခုမြက်အဆက်ဟက်ဒီထည့်မယ်တော့အကိအာယုကြီးပဲ तू อ่ะတော့ပွဲတပွဲတပွဲတပွဲနှစ်ယောက်တော့မနေစား तू อ่ะမှဒါနှစ်ပွဲပေါင်းစားလာတယ်မဟုတ်ဒါတပွဲစားပဲအကြီးလေယူတော့လေးဘယ်ရှိတယ်ဘယ်နေတော့ရမ်းမီရတာရှိနေမှာเออเนี่ยอะไรจริงๆอ่ะนี่คือว่าว่าอะยังตาอ่ะนี่ไม่ได้เชื่อจุ๊ยอ่ะအခုဒါကျွန်တော်တို့နောက်တစ်မျိုးစီစဉ်တာတော့ဒါ King Crab ပါဒီ King Crab ကသူကကနန်းပေါင်းရင်မြို့ကောင်းကနန်းအဲလောကကနန်းဗျာလောက fresh look at the size man ကနေရလို့ဟပ်လို့ခဏကြီးတစ်ခုလောက်စားရှင်ဟုတ်လက်သွားစားလို့ရှင်လက်သွားတော့မကောင်းเนาะအရန်ချို့တယ်ပြီလို့ရှင်သူကနေအရန်ကောင်းတယ်ဒီဟာကနေဟုတ်ကျွန်တော်မစားလိုက်တဲ့အချိန်မှာသူကနေအထဲမှာသူကတော့အသာအပြည့်ပဲအဲ့တော့ဒီ King Crab ကလည်းညာကျွန်တော်ရွေးတာဆိုတော့ဘာကြောင့်လဲခန်းကြီးအိမ်မှာနေတယ်သူကမှ seafood စားခြင်းတယ်ဒီလိုချိန်မှာကျွန်တော်ကန်းကြီးလည်းစားလို့မရသေးတဲ့အချိန်မှာတကယ်လို့ကနေပိုင်းစားခြင်းတယ်ဆိုရင် King Crab ကိုကျွန်တော် recommend ပေးတယ်အဲ့တော့ကျွန်တော်ဒီ season ထဲမှာ King Crab ပြထည့်ထားပါတယ်အဲ့တော့ကျွန်တော်ပြမယ်ချင်ရလေသူရဲ့အချင်ရဆက်ဆက်လေဒီကနားချိုချိုလေးဟုတ်ရှာအဓိကကနားလက်အတို့ဘယ်ကုံညာမလို့ရလေတော့တအားလက်တယ်အပားလေအထက်မှာပြည့်တယ်ချိုးညာလေးဟုတ်ရှာ highly recommend ပါကဲဟောဒီမျိုးစားလာအခုမျိုးတို့အရှိမတောက်လျှောက်အဆက်တရောချိုတရောမြန်မြောက်ကုတ်စားလာဆိုခဏလောက်အချိုပွဲလေးပြင်လိုက်အောင်မေဘာတကယ်ကောင်းနေအိတ်ထဲမှာမှာဘာကြောင့်ကျွန်တော်ထူးကိုဒီနေ့ရေးပြလဲဆိုရင်တူတူသူမိုက်ဒီမှာအမြဲတမ်းတင်တယ်အဲ့တော့မြတ်တို့အသီးတွေလည်းအရန်နာမေးကြရတယ်ဒီကအရန်ကောင်းတယ်ပြီးနေပါအဲ့ဒါပါတော့ရှေ့ရှေ့နော်ဒီကတရက်ဒီ ice cream ရဲ့ဒီမှာအတရက်ဒီဖက်လေးရအချင်းပြုံပြုံနဲ့အိုးစားတယ်မှာချိုပြီးဝင်စွမ်းအချင်းမှာအရန်ကောင်းတာအခုမြက်စားမှာနံပါတ်6ပေါ့နော်အခုမြက်စားမဲ့ဟာကြီးကအာရှမ်းပြည်ရထွက်တဲ့အစားအစာတွေအာဒီအစားအစာတွေကိုချက်ပြီးရောင်းနေအကူအကြော်မြက်တို့ရဲ့အတီးဟိုဘိုင်းရဲ့ hair stylist ကိုရစ်ချက်ပါ तू ကလည်း page ထောင်ပြီးရောင်းနေအခုဟုတ်မဟုတ်ဘူးဆိုတော့ तू ကအကောင့်မှာပဲဆိုတော့အဲတန်သူ friend နေပဲ तू friend နေကိုပဲရောင်းတာပေါ့နော် तू ကအဲ့လိုမျိုးအပြင်လည်းလောလောဆယ်တော့မရောင်းဘူးဒါပေမဲ့ကျွန်တော်တို့ကဘာဖြစ်လို့သူ့ကိုဒီ list ထဲမှာထည့်ထားလဲဆိုရင် तू ကမကြခင်တော့ကျွန်တော်ထင်တယ်အဲစပြီးရောင်းတော့မယ်ကျွန်တော်ကလည်းရောင်းဖို့ဟုတ်တယ်ရောင်းဖို့ကျွန်တော်ကအများနဲ့တိုက်တော့တယ်တကယ်ကောင်းတယ်သူဟာလေအရသာလေးလေးမင်းလေ तू ကဒီနေ့ဒီရှမ်းစာကြီးစားပြလို့ကျွန်တော်ကသူ့ရဲ့အဲ့လိုနာမည်ကြီးပေါ့နော်အချိုပွဲကိုကျွန်တော်စားပါရယ်ဟုတ်ပြီဟုတ်ပြီကိုရီစားနေကွယ်ဟုတ်ဟုတ်ပြီအရန်ကောင်းတယ်အရန်ကောင်းတယ်ရှမ်းစစ်စစ်ကြီးချက်တဲ့ရှမ်းခေါက်ဆွဲမှာ100% ပို့ပြီးတော့ကောင်းတာပေါ့နော်အဲထားလူတွေချက်တာမကောင်းလို့ပြောမှာနော်ပို့ပြီးတော့စစ်တယ်လို့ပြောချင်တာအော်ခေတာကျေလားဒါကျွန်တော်တို့ဟိုကရွှင်အေးပေါ့နော်ဒါကကိုရစ်ချက်ရဲ့သူ့ရဲ့အာဘယ်လိုပြောမလဲအာ homemade signature ရွှင်အေးဒီရွှင်အေးကအကြောင်းအကျောင်းကျန်တဲ့ရွှင်အေးနဲ့မတူဘူးဘာကြောင့်မတူလဲဆိုတော့သူက
ဒီတာကူလေးတွေနေတာကူဆိုတော့ကျွန်တော်အဲ့လို cream soda ရတာလေကျွန်တော်ကတော့သူ့ရဲ့ထဲမှာဆိုလို့ရှိရင်ဒီဟာအရင်နဲ့မပြည့်ရဲ့ပြီးတော့ကိုရီချက်ကလေသူကသူချက်တဲ့ရင်ပေါ်ရထားပါတော့တပွဲ2000ဆိုလို့ရှိရင်သူက4000ပို့ထည့်တာပြီသူကအဲ့လိုစေတနာအရင်အပါအဲ့လိုမျိုးဒီခုစားလိုက်လို့ရှိရင်တပွဲဆိုအကြီးကန်းဒီတပွဲဆိုရင်လည်းရောက်စားလို့ရအရင်နဲ့ကောင်းတယ်အရင်နဲ့စေတနာပါတယ်ကျေးဇူးအများကြီးတင်ပါတယ်ကိုရီချက်ဘုကရောင်းကောင်းပါစေလို့မာလာချက်ပါတရားတကယ်တမ်းဆိုလို့ရှိရင်ဟင်းသီးရွက်လေးတွေကိုယ့်ကိုခောက်ဆွဲတွေထည့်စားပြီးဆိုလို့ရှိရင်တော့ပိုကောင်းတယ်။သူကအကြီးပဲ။ဒါပေမဲ့မြတ်ကအခုအချိန်မရတော့ဘူး။ရောက်ရောက်ချင်းဒါလိုပဲစားလိုက်တော့မယ်။အရင်ကောင်းတော့ဒါကိုယ့်ကိုဒီနွေလေးနည်းနည်းထည့်ရောရွက်လေးထည့်ပို့လိုက်ပါ။ကျတော့ဒါတော့ကိုရီချက်ရဲ့မန်နျူတွေကမှတကယ်လို့သူကယာသီပေါ်စားလေးပေါ့နော်။ဘာကြောင့်လဲဆိုကြောက်ကြောအဲ့တော့တည့်ရသီးနဲ့ထူတာအဲ့တည့်ရသီးလေးတွေဆိုတော့တုံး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 ပြီးတော့ပြီးရင်အဲ့ဒီကောင်လေးကဝါလိုက်ပြီးတော့နေတယ်အထက်ကတည့်ရသီးကလုံးဝအဲ့ပါဇက်ထဲမှာ melt အရမ်းမိုက်တယ်လိုက်စားလာဒါကတော့ကျွန်တော်တို့နံပါတ်9နေရာမှာထားရပါတယ်ဘာကြောင့်လဲဆိုတော့ဒါလေးကကျွန်တော်တို့အစောပွဲတော့ဆိုလို့ပြီးတော့သူကဒီဟိုပါပေါ့ကျွန်တော်တို့ဟို ready made တခါလေးအစင်သင့်စားလို့ရတဲ့ဥမာအကျော်အလော်လေးကိုရောင်းပါတယ်အရမ်းမိုက်တဲ့ချမောင်ကျော်ရှိတယ်။နောက်ပြီးတော့ညချင်းကျော်ညချင်းဟင်းဟင်းလားဟင်းလို့ပဲခေါ်မှာနော်။ညချင်းစက်ကျော်ညချင်းစက်အေးညချင်းစက်ကျော်ရေ။နောက်ပြီးချင်းစက်ကျော်မဟုတ်ဟင်းဟင်းပြီးတော့ညင်းပြီးရရှိရေ။နောက်ပြီးတော့အဲ့လိုငပီးတော့ပြီးကောင်းလည်းအရန်ကောင်းတယ်။ဒါကခရမ်းချင်းဒီငပီးချက်ခရမ်းချင်းငပီးချက်လို့ခေါ်တာ။ချင်းစားတဲ့ဘောဘောခင်းနေတာငပီးချက်။အဒီဟာအရန်အကောင်းတယ်။သမင်းပူပူလေးနဲ့ဒီဓမျိုးထဲနဲ့ဆိုလို့ရှင်တော့မဘာဟင်းမှမလို့တော့အရန်ကောင်းတယ်။ဟိုခဲမလေးငါဖတ်တယ်လေ။ကြည့်ပဲအရန်ကောင်းတယ်ဘယ်လိုခေါ်လဲမပြောတတ်ဘူးဒီခရမ်းစစ်တင်ကပြချက်တော့အရန်ကောင်းတယ်ညတမျက်စာသူမစားဘူးလေအဲ့တော့ဒီအစောပွဲတော့ဟုတ်ကပေးရှိပါတယ်အိမ်မှာပြီးတော့မှန်ပြီးတော့စမ်းကြည့်ပါစားခင်းနေလဲမှစားကြည့်ပါလို့ဒီညမျက်တို့ဒါလေးပဲမှတာလို့တော်လမ်းဒါတော့ okay ကြည့်ပါယွမ်းယွမ်းလို့အမိရပါတယ်ဒါယွမ်းယွမ်း okay ကြည့်သူ့စီမာဒီကိုဝါဘွားအရန်ဆိုင်တဲ့ဝက်သားကောင်းနေတော့ရဲ့ဒီမျက်တို့ခုအာဒါကြော်ထားတော့ဒီပဇွန်6 okay ကြည့်ဒါကမုံလာဦး okay ကြည့်အော်ဝတ်သားအထဲမှာတော်လေဒီကောင်းချင်းတော့ကိုပေါ့နော်ကျွန်တော်လေးလာသုံးသမီးတလောက်သူက30သားမှာကောင်းတာအရင်ကောင်းလဲစားကြည့်ပါလို့ရွံ့ရွံ့အောင်မြက်မိုင်းဒီမှာတစ်ထောက်တင်နေဘူးရဲ့အဲ့မှာလဲမြက်ကိုလာမေးသမားတအားများတော့ရွံ့ရွံ့ကိုမစားကြည့်ပါလို့ပဇွန်ချ OKG မုံလာဦး OKG ပြီးလို့ရှိရင်ဒီဘက်ကကောင်းတော့ the best ပဲအာမြက်တို့ဒီနံပါတ်9အနေနဲ့ရတော့ဒါsweet dessert by theory ပေါ့နော်ဒါကမြတ်တို့ဝယ်စားဖူးတာမဟုတ်ဒါမြတ်တို့ present ဖို့ပဲကွာအဲ့ဒီ dessert ဆိုင်ရပေါ့နော်အမအဲ့အမရဟိုလက်ဆောင်ဖို့ကိုကွာသူက cheese cake မှာသူက dewy ကို share ထည့်တာလား share ထည့်တာအဲ့ဒါသူကလက်ဆောင်လေးရောက်လာရောကိုကဝမ်းရလေတပွဲလုံးတပွဲကြီးကြည့်လိုက်မယ်ဆိုပြောမှတပွဲလုံးစားလိုက်တယ်မြတ်ကျတော့ dewy ကြီးမကြိုက်တော့ dewy ကြီးမစားဘူးဒါပေမဲ့သူကတပွဲလုံးစားပြီးအရန်ကောင်းတဲ့အရန်ကောင်းတဲ့ဆိုတာလေမြတ်တို့ဒီရဲ့အမစားလို့ကောင်းတဲ့အကောင်ဆုံးနေထဲကဒီတစ်ခုပါထည့်ပြီးဖြစ်တာအမေကကျွန်တော်အခုဖွင့်လိုက်တယ်။ तू ကဒီဒွေးနီးလုံးဝမကြိုက်ဘူး။ဒါပေမဲ့ကျွန်တော်အတွက်ကအဲ့ဒွေးနီးအနံ့ကကျွန်တော်အတွက်ကလုံးဝ heaven တကယ်ကိုမွေးတကယ်ကြိုက်တာ။ဒါကတော့လုံးဝကျွန်တော်အကြိုက်ဆုံးအသီးထဲမှာဒွေးနီးပါပါတယ်။အဲ့ဒွေးနီးကိုမှတော့လုံးဝ cheese cake နဲ့။အာအဲ့လိုမင်းကျွန်တော်ပြမယ်။အနီးကောက်ပြမယ်။အနီးကပြမယ်။အနီးကပြမယ်။ဒါပြလာ။ဟာကြီး။လုံးဝအဲ့လို तू ကဒွေးနီးအပတ်ကြီးရ help လုပ်ကြီးထည့်လာတာ။အဲ့တော့မှတော့ထိုးချလိုက်ပြီးတော့ဒီလိုဆွဲတင်လိုက်ไอ้อ่าเชียร์ไอ้กูโอ้ดูยินดีในแม่น่ะจอสุไปหาอยู่มั้ยฮะขอดูยินดีอยู่ไลฟ์บ่ชินแกเอาเนาะดีหาเลยก็เมนูติดป่ะเนาะบาเลยก็ไม่ได้ติดถ้าจะรอชีสจีจีเบนเนี่ยด้วยถ้าโดนัทติดเลยอองดีโอเนี่ยเซเว่นครับเนาะองดีพัดนี่ป่ะเนาะทําไมกูดูยินนี่กูใจถ้าซาดเนี่ยกูโลดูยินนี่มันใจได้อยู่เนี่ยတော့กูอ่ะดูยินนี่ลงว่ามันใจอะหน้าก็ไม่คันน่ะเอ้ยยัดลงไม่เอาจนกูว่าล่ะไอ้ปยัตนาดิอโชรีซ่าเองนี่กုံเนหมาเองซ่าเองถ้าดิสุยฟ้าก็ไปล่ะช็อกโกแลตช็อกโกแลตไม่ป่าวกูจะไปကြောင်ရောင်မိလား brownie တရားလည်းအရင်ကောင်းလည်းအချိတ်ခောက်လည်းထက်လာပြီ။အေးနော်လို့ donut အရင်စားတယ် donut လေးစားလာမယ်။အာ mini donut လေးပါ။ yeah ။အာ
嗯，要翻来打钱来。哈哈哈哈哈。Okay, last but not least, mana? Jenaru, now song you ini hari, jenaru yang jaga sahaja di tu kalau di Ginny's Bakery atau dek chocolate mousse cake ni macam mana? Di chocolate mousse cake kali, lupa macam, lawa macam ini lah, tuah. Tu dah kalau nenek cuci, jenaru acuh cai dah lusuh, jenaru dah kalau share, lawa, lu ini lah macam senarai. Tunggu ni, ah, hot jalan. Okay, macam ini, sing. Iyo, elu pianta lah. Ah, jangan tu tau ni. Eh, muske ini ada orang orang ni. Ah, yang kau ni. Jom, dia ni mah, cah sabi mabi dek sahaja le siapa ni? Lain le cai ni, ame. Malau dulu, malau dulu. Belok aja si ni lo jom macam ni lo. Di semu lah lo, eh le si mah jenol lo. Le si yang cai ni. Jenol yang cai ni sahaja ni boleh. อันนั้นเลยผมอยากดูยันใจได้หายตะคู่เรามีเว็บบล็อกไทยยาบ้างไหมหรือคุณเราดีเซมิวเนาะคุณเราใช้จ่ายโซเซมิวอารมณ์เซ็งเหมือนสาวเราใช้มาค่าจิโรยาบ้างไหม home delivery ใช่ไหมเออเอาหน้าไปมาเปลี่ยนดูไหมตาตา